准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟန်မင်းနိုင်ပါဒီနေ့မျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ Microsoft Word မှာဓာတ်ပုံတွေရဲ့ background ကိုဘယ်လိုမျိုးအလွယ်ကူဆုံးချိန်လို့ရမလဲဆိုတာလေးကိုမျှဝေပေးသွားပါမယ်ကျွန်တော်ဒီဓာတ်ပုံရဲ့ background ကိုပေါ့နော်မကြိုက်တော့ဘူးဆိုရင်လည်း remove ဘယ်လိုလုပ်လို့ရမလဲပေါ့အဲ့ background ကြီးကိုကျွန်တော်ဘယ်လိုမျိုးဖယ်ထုတ်လို့ရမလဲပြီးတော့အဲ့ background နေရာမှာကျွန်တော်တို့ထည့်ခြင်းတဲ့ background ကိုဘယ်လိုမျိုးထည့်လို့ရမလဲဆိုတာလေးကိုဒီနေ့မျှဝေပေးသွားပါမယ်ဟုတ်ပြီပထမဆုံးကျွန်တော်ဒီ Microsoft Word ကိုဖွင့်လိုက်ပါမယ်ပြီးရင်ကျွန်တော်ဓာတ်ပုံလေးထည့်မယ်ပေါ့နော်ဓာတ်ပုံလေးထည့်မယ်ဓာတ်ပုံထည့်ဖို့အတွက်ကျွန်တော် Insert tab လေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီမှာ illustration ဆိုတဲ့ဒီ group လေးထဲမှာ picture ပေါ့နော် picture လေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးတော့ကျွန်တော်ဒီမှာ insert picture ဆိုတဲ့ box လေးကြာလာပါမယ်ဒီတကနေကျွန်တော်လိုချင်တဲ့ဓာတ်ပုံကိုရွေးရမယ်ပေါ့နော်ဟုတ်ပြီကျွန်တော်ရဲ့ဓာတ်ပုံကတော့ဒီ data D ထဲမှာကျွန်တော်ဒီမှာရှိတယ်ပေါ့နော်မိမိ background choice channel ပေါ့နော် background change တဲ့ဓာတ်ပုံလေးကိုထည့်ရမှာပါကျွန်တော်ကတော့ဥပမာအနေနဲ့ဒီပုံလေးကိုထည့်လိုက်မယ်နော်ဟုတ်ပြီပြီးကျွန်တော် insert လေးကိုနှိပ်လိုက်ပါမယ်ဟုတ်ပြီဓာတ်ပုံလေးရလာပါပြီဒီဓာတ်ပုံလေးပေါ့နော်ဒီဓာတ်ပုံလေးကိုကျွန်တော် background change မှာဖြစ်ပါတယ်ဓာတ်ပုံကကျွန်တော်ဒီလောလောဆယ်တော့ site ကအရန်ကြီးနေပါတယ်အရွယ်စားအရန်ကြီးနေတယ်ပေါ့နော်အဲဒါကျွန်တော်တို့ကဒီလိုမျိုးဘေးထောင် corner ကနေပေါ့နော်ထောင်ဘက်ကနေပြီးတော့ mouse လေးနဲ့ click ပြီးတော့ဒီလိုလေးဆွဲပြီးတော့ကျင်လို့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီဓာတ်ပုံလေးပေါ်မှာ click ထောက်ထားပြီးတော့ကျွန်တော်ဒီ click ထောက်ထားတဲ့အခါမှာဆိုရင်ဒီပေါ်မှာကျွန်တော်တို့ picture 2ဆိုတဲ့ဒါလေးပေါ်လာမယ်ပေါ့နော် picture 2အောက်မှာ format ဆိုတာလေးရှိတယ်ဒီ format ထဲမှာဝင်လိုက်ပြီးတော့ကျွန်တော်ဒီဘက်အစုံလေးမှာ size ဆိုတာလေးရှိပါတယ်ဒီ size လေးမှာကျွန်တော်တို့ကဒီမဲ့နော်ဒီ height နဲ့ width ဆိုတာလေးရှိတယ်ပေါ့ height ဆိုတာကဓာတ်ပုံရဲ့အမြင့် width ဆိုတာကဓာတ်ပုံရဲ့အကျယ်ပါဒီနေရာလေးမှာကျွန်တော်တို့ကလည်းပြောင်းလို့ရတယ်ပေါ့နော်ဥပမာကျွန်တော်တို့ကဒီလိုမျိုးထောင်းဘက်ကနေပြီးဒီလိုမျိုးဆွဲကျင်လို့လည်းရတယ်အဲ့လိုမကျင်ကျင်မဲ့နဲ့ကျွန်တော်တို့ကဒီနေရာမှာအမြင့်မှာကျွန်တော်ကဥပမာ2လက်မှာပေါ့နော်2ဆိုပြီးရိုက်လိုက်ပါတယ်ပြီးသွားရင်အကျယ်မှာလည်းပဲကျွန်တော်က click ထောက်ပြီးတော့2ဆိုပြီးရိုက်လိုက်မယ်ပြီးရင် enter ခေါက်လိုက်မယ်ဆိုရင်ဓာတ်ပုံလေးက2လက်မပတ်လည်လေးဖြစ်သွားမယ်ပေါ့နော်အဲ့လိုနည်းနဲ့လည်းကျွန်တော်အလွယ်ကူဆုံးဓာတ်ပုံကိုသေးလို့ကြည့်လို့ရပါတယ်ဟုတ်ပြီဒါဆိုရင်ဓာတ်ပုံလေးရပြီကျွန်တော်ဒီမြင်ကွင်းလေးချဲလိုက်မယ်နော် zoom လေးချဲလိုက်မယ်ဟုတ်ပြီဒီဓာတ်ပုံလေးကိုကျွန်တော်တို့ကအခုလောလောဆယ်ထည့်လိုက်ပြီပေါ့နော်ထည့်လိုက်ပြီးရင်ကျွန်တော်တို့ကလောလောဆယ်ကရွှေ့လို့မရသေးဘူးနော် mouse ကနေ click ပြီးတော့ဒီလိုလေးရွှေ့ကြည့်မယ်ရွှေ့လို့မရအောင်ဖြစ်နေတယ်အဲ့ဒါကိုဓာတ်ပုံလေးကိုကျွန်တော်တို့ကိုရွှေ့ခြင်းတဲ့နေရာကိုအလွယ်ကူဆုံးရွှေ့လို့ရအောင်လို့ဓာတ်ပုံလေးပေါ်မှာ click ထားလိုက်မယ်ပြီးတော့ကျွန်တော်ဒီပေါ်က picture 2ဆိုတဲ့ဒီ format စာလေးကိုတွားလိုက်မယ်ပေါ့ format tab လေးတွေကိုတွားပြီးတော့ကျွန်တော်ဒီမှာ red text ဆိုတာလေးရှိပါတယ်ဒီ red text လေးရဲ့အောက်ကမြားလေးကိုတစ်ချက်နှိပ်လိုက်မယ်အဲကျွန်တော်ဒီမှာရွေးပြအများကြီးပေါ့နော်ဒီထဲကနေကျွန်တော်တို့ကဒီမှာ in front of text ဆိုတာလေးကိုရွေးပေးလိုက်ပါဒါလေးကိုရွေးလိုက်မယ်ဆိုရင်ကျွန်တော်ဒီ mouse ကနေ click ပြီးတော့ဓာတ်ပုံလေးကိုကိုလိုရင်းတဲ့နေရာကိုအလွယ်ကူရွှေ့လို့ရပြီပေါ့နော်ဆွမ်းနာကရွှေ့လို့မရဘူးအခုရွှေ့လို့ရသွားပါပြီဟုတ်ပြီအဲ့ဒါကျွန်တော်ဓာတ်ပုံလေးကရပြီပေါ့ဒီဓာတ်ပုံလေးကိုကျွန်တော်တို့ဒီနောက်ခံ background ကြီးကိုကျွန်တော်မကြိုက်ဘူးပေါ့နော်ဥပမာအနေနဲ့ကျွန်တော်ကကျွန်တော်ထည့်ချင်တဲ့နောက်ခံ background ကကျွန်တော်က passport ဓာတ်ပုံလုပ်ချင်တယ်ဆိုပါဆိုပေါ့နော်ဒါဆိုကျွန်တော်တို့ဒီမြန်မာနိုင်ငံမှာဆိုရင် passport ဓာတ်ပုံအများစုကနောက်ခံကအပြာရောင်နဲ့ပေါ့နော်ဟုတ်ပြီအဲ့လိုအပြာရောင်လေးထည့်ချင်တယ်ဒါဆိုကျွန်တော်တို့ဒါလေးကိုလောလောဆယ်ဘယ်လိုလုပ်မလဲဆိုတော့ပထမအဦးဆုံးအချက်အနေနဲ့ဒီနောက်ခံ background ကြီးကိုအရင်ဆုံးဖျောက်လိုက်မယ်ပေါ့နော်သူရဲ့ငကိုပုံကနောက်ခံ background ကိုဖျောက်လိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်တို့လိုချင်တဲ့ background အရောင်ကိုထည့်မယ်ပေါ့ဟုတ်ပြီအဲ့လေးကိုကျွန်တော်လုပ်ကြည့်ရအောင်ဟုတ်ပြီအရင်ဆုံးကျွန်တော်ဓာတ်ပုံလေးကို click ထောက်ထားလိုက်ပါပြီးသွားရင်ကျွန်တော်တို့ကဓာတ်ပုံလေးကို click ထောက်ထားမှသာလျှင်ဒီပေါ်မှာကျွန်တော်တို့က picture 2ဆိုတဲ့ခေါင်းစဉ်လေးနဲ့ format ဆိုပြီးပေါ်လာမှာနော်တကယ်လို့ကျွန်တော်တို့ကဓာတ်ပုံလေးပေါ်မှာ click ထောက်မထားဘဲနဲ့တခြားနေရာမှာ click ထောက်ထားလိုက်မယ်ဆိုရင်နော်ဒါဆိုကျွန်တော်ဓာတ်ပုံလေးပေါ်မှာ click ထောက်ထားမှာမဟုတ်ပါဘူးအဲ့လိုဆိုရင်ကျွန်တော်တို့ကဒီပေါ်မှာ view tab ကနောက်ဆုံးပဲပေါ့နော် view tab ရဲ့နောက်မှာဘာမှမပေါ်တော့ဘူးအခုနကကျွန်တော်ပြောတဲ့ format ဆိုတာလေးလည်းမရှိတော့ဘူးပေါ့ဒါကြောင့်မလို့ကျွန်တော်ကဓာတ်ပုံလေးပေါ်မှာ click ထောက်ထားလိုက်မှသာလေဒီပေါ်မှာကျွန်တော်က view tab လေးရဲ့နောက်လေးမှာ format ဆိုတဲ့ tab လေးပေါ်လာမှာဖြစ်ပါတယ်အခု format tab လေးပေါ်လာပြီ format tab လေးတွေကိုဝင်လိုက်မယ်ကျွန်တော်အရင်ဆုံး background ကိုဖြောင်းမှာဖြစ်တဲ့အတွက်ကျွန်တော်ဒီဘက်အစုံဆုံးလေးမှာ remove background ဆိုတာလေးရှိပါတယ်အဲ remove background လေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီနှိပ်လိုက်ပြီးthenကျွန်တော်ဒီလိုမျိုးလေးခရမ်းရောင်လေးနဲ့အကွက်လေးပေါ်လာမယ်ပေါ့အဲ့ဒီခါမှာကျွန်တော်တို့ကဒီခရမ်းရောင်ဖြစ်သွားတဲ့အကွက်တွေကကျွန်တော်တို့ဒီ remove ဖြစ်သွားမှာပေါ့နော်ပြတ်သွားမှာဖြစ်ပါတယ်ဒါဆိုကျွန်တော်ကလောလောဆယ်ကဒီအင်ဂျီလေးတွေကလည်းပါသွားတယ်ပေါ့နော်အဲအင်ဂျီလေးတွေကိုကျွန်တော်တို့ကဖြတ်သွားတဲ့ထဲမှာပါအောင်လို့ဘယ်လိုလုပ်ရမလဲဆိုတော့ဒီမှာမြင်နေရတဲ့ဒီလေးတောင်အကွက်လေးကိုကျွန်တော်တို့ကနည်းနည်းဆွဲချဲပေးရမှာပေါ့ကျွန်တော်ဒီအောက်ကလေးတောင်အကွက်လေးပေါ်မှာ mouse လေးကိုတင်လိုက်ပြီးတော့
အောက်လေးကိုဒီလိုလေးဆွဲပြီးတော့ချဲလိုက်မယ်โอเคဒါဆိုကျွန်တော်ဒီမှာအင်ဂျီလေးပြန်ပြီးလင်းလာတာကိုတွေ့ရမယ်เนาะဒါဆိုရင်ကျွန်တော်ရပြီဒီဘက်မှာကျွန်တော်အင်ဂျီအသားလေးလက်မောင်းသားလေးပါနေသေးတယ်ပေါ့နော်အဲလက်မောင်းလေးကလည်းကျွန်တော်တို့ပြတ်လို့မရဘူးဆိုတော့ဒီဘက်ဘေးလေးကနေ mouse လေးကနေကလစ်ဖြီးပြီးတော့ညာဘက်လေးကိုနည်းနည်းလေးဆွဲပြီးတော့ချဲပေးလိုက်မယ်โอเคเนาะဒါဆိုကျွန်တော်ပြန်ပေါ်လာပါပြီဒီဘက်ကဘယ်ဘက်လက်မောင်းသားလေးလည်းအလိုပဲပေါ့နော် mouse ကနေကလစ်လေးဖြီးပြီးတော့ဒီဘက်ကနေဒီလိုလေးဆွဲပြီးတော့ချဲပေးလိုက်မယ်โอเคဒါဆိုကျွန်တော်အင်ဂျီအပြည့်အစုံပြန်ပေါ်လာပြီပေါ့နော်ပြီးသွားရင်ကျွန်တော်ဒီအပေါ်မှာနှစ်ဖူးလေးပေါ့နော်ခေါင်းလေးပေါ့နော်ခေါင်းအပေါ်ပိုင်းလေးနည်းနည်းပါသွားတယ်ဒါလေးကိုလည်းကျွန်တော်နည်းနည်းလေးပြန်ပြီးတော့ယူမယ်ဆိုတော့ mouse ကနေကလစ်ဖြီးပြီးတော့နည်းနည်းလေးလေးဆွဲလိုက်ပါတယ်โอเคဒါဆိုရင်ရပါပြီဒါဆိုကျွန်တော်ဒီမျက်နှာလေးရောဒီအင်ဂျီလေးတွေရောအလုံးကျွန်တော်မြင်ရပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီပုံလေးကြိုက်သွားပြီပေါ့နော်ဒီမျက်နှာလေးနဲ့အင်ဂျီလေးကလွယ်ရင်ကျန်တဲ့ဟာတွေအကုန်လုံးကိုသူက remove လုပ်ပြမယ်ပေါ့နော်ဖြတ်ပြမှာဖြစ်ပါတယ်ဟုတ်ပြီဒါလေးကြိုက်သွားပြီဆိုရင်ကျွန်တော်ဒီမှာ keep changes အမှန်ကြီးလေးရှိတယ်ပေါ့နော်ဒီ keep changes အမှန်ကြီးလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒါဆိုရင်ကြည့်လိုက်ပါကျွန်တော်ဓာတ်ပုံလေးကအခုနကလိုမူလဓာတ်ပုံလိုမျိုးနောက်ခံမပါတော့ဘူးเนาะနောက်ခံအကြောင်းလေးမပါတော့ပါဘူးဒါဆိုရင်ကျွန်တော်ဒီမှာမျက်နှာလေးပဲတည်တံ့ရပြီပေါ့ယခုသင်ခန်းစာလေးက Computer Basics Online Class မှာသင်ခန်းစာလေးပဲဖြစ်ပါတယ်။ကွန်ပျူတာကိုအခြေခံကနေစတင်ပြီးစနစ်တကျလေ့လာလူသူများအတွက်ရည်ရွယ်ပြီးတော့ဖွင့်လှစ်သင်ကြားပေးထားတဲ့သင်တန်းလေးပဲဖြစ်ပါတယ်။ကွန်ပျူတာကိုကျွမ်းကျင်ပိုင်နိုင်စွာလေ့လာနိုင်ဖို့အတွက်ယခုသင်တန်းလေးကိုလာရောက်တက်ဖို့အတွက်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဟုတ်ပြီဒါကတော့ပထမဆုံးနေပြီပေါ့နော်။ဒါကတော့ကျွန်တော်ဒီပထမဆုံးအချက်အနေနဲ့နောက်ခံ background လေးကိုဖြတ်ထုတ်လိုက်တာဖြစ်ပါတယ်။ဟုတ်ပြီနောက်ခံ background ဖြတ်ထုတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဓာတ်ပုံလေးကိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့အလင်းမောင်လေးတွေချိန်လို့ရတယ်ကျွန်တော်တို့ဒီ color လေးတွေလည်းထည့်လို့ရတာပေါ့အလင်းမောင်ချိန်နေဆိုကျွန်တော်တို့ဓာတ်ပုံလေးကမျက်နှာကပေါ့နော်အရန်အလင်းကအရန်ကြီးကိုမှောင်နေတယ်ဆိုပါစို့ပေါ့နော်မှောင်နေတယ်ဆိုရင်လည်းကျွန်တော်အလင်းတင်ပေးလို့ရတယ်အလင်းတွေအရန်များနေမယ်ဆိုရင်အလင်း short ပေးလို့ရတယ်ပေါ့အဲ့လိုမျိုးချိန်တာလေးကကြတော့ကျွန်တော်ဒီဓာတ်ပုံလေးပေါ်မှာကလစ်ထောက်လိုက်ပါဒီ format ဆိုတဲ့ tab လေးထဲမှာပဲကျွန်တော်ဒီဘက်လေးမှာ adjust ဆိုတဲ့ group လေးရှိပါတယ်ဒီ group လေးထဲမှာဒီ correction ပေါ့နော်ဒီ correction လေးမှာကျွန်တော်တို့ကအများလေးပါတယ်ဒီများလေးကိုတစ်ချက်ထောက်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့တွေအလဲမောင်ချိန်လို့ရပါတယ်ဥပမာမိမိရဲ့တက်ပုံကကျွန်တော်တို့တက်ပုံကအရန်လင်းနေတယ်ဆိုရင်လည်းကျွန်တော်ဒီမှောင်တဲ့ဟာလေးတွေရွေးလို့ရတယ်ပေါ့နော်ဒါဆိုကျွန်တော်မှောင်သွားမယ်ဒါဆိုနည်းနည်းလေးမှောင်သွားမယ်ပေါ့နော်အရန်မှောင်ကျင်တယ်ဆိုရင်လည်းဒီမှာကျွန်တော်တို့အရန်မှောင်တဲ့ဟာလေးတွေရှိတယ်နော် mouse လေးတင်ကြည့်ပြီးတော့ကိုနှစ်သက်တဲ့ဟာကိုသုံးလို့ရပါတယ်ကိုယ့်ရဲ့ဓာတ်ပုံနဲ့ကိုင်ကြည့်တဲ့ effect ကိုသုံးလို့ရတယ်ပေါ့နော်ဒီကလေးကိုဓာတ်ပုံကအရန်မှောင်နေတယ်ဆိုရင်လည်းအလင်းတင်လို့ရတယ်ပေါ့နော်ဒီဘက်မှာကျွန်တော်အလင်းတင်တဲ့ဟာလေးတွေရှိတယ်နော် mouse လေးတင်ပြီးတော့ကျွန်တော်စမ်းကြည့်လို့ရပါတယ်ဒါဆိုရင်အရန်လင်းသွားပြီပေါ့နော်ဒီကလေးကိုယ့်ရဲ့ဓာတ်ပုံကဒီလိုမျိုးအလင်းအမောင်လေးတွေချိန်ဖို့လိုအပ်နေတယ်ဆိုရင်လည်း correction ထဲမှာလာပြီးတော့ချိန်လို့ရတယ်ပေါ့နော်ဒီထဲမှာမိမိနှစ်သက်တဲ့အလင်းအမောင်ကိုဒီမှာလာချိန်လို့ရပါတယ်ကျွန်တော်ရဲ့ဓာတ်ပုံကတော့အစားကလာပြီးသားလေးဆိုတော့ကျွန်တော်မလိုအပ်ဘူးပေါ့နော်မပြင်တော့ပါဘူးအဲ့ဒါကျွန်တော်တို့ဒီ correction မှာမပြင်တော့ဘူးပေါ့နော်ပြီးတော့ correction အောက်ကကျွန်တော်ဒီ color ပေါ့နော် color မှာကျွန်တော်ဒီဓာတ်ပုံလေးကိုကျွန်တော်ဒီအဖြူမဲပုံစံလေးသုံးချင်တာလားဒါမှမဟုတ်အပြာရောင်တန်းတာလေးသုံးချင်တာလားအဲ့လိုမျိုးပေါ့နော်အဲ့လိုသုံးချင်တယ်ဆိုရင်သုံးလို့ရတယ်ပေါ့ဒီ color လေးမှာတစ်ချက်နှိပ်လိုက်မယ်ဆိုရင်ဥပမာကျွန်တော်ဓာတ်ပုံကိုကျွန်တော်ကblack and white ပေါ့နော်အဖြူမဲသုံးချင်တယ်ဆိုရင်ဒီမှာကျွန်တော်အဖြူမဲရှိပါတယ်ဟုတ်ပြီနော်ဒါဆိုအဖြူမဲပုံစံလေးပါရှေးခေတ်ပုံစံလေးဆိုရင်လည်းဒီမှာအညိုရောင်လေးတွေလည်းပါတယ်ပေါ့နော်ကျွန်တော်ရှေးနွားဓာတ်ပုံပုံစံလေးဒါမှမဟုတ်ကျွန်တော်ကအဝါရောင်တန်းတာလေးတွေသုံးချင်တယ်ဆိုရင်ဒီမှာအဝါရောင်တန်းလေးတွေရှိမယ်ပြီးတော့ကျွန်တော်အပြာရောင်လေးဆိုရင်လည်းအပြာရောင်လေးတွေရှိမယ်ဒါကတော့ကိုသုံးမဲ့နေရာပေါ်မှာမူတည်ပြီးတော့ကိုကြိုက်တဲ့အရောင်ကာလာကိုကျွန်တော်ရွေးလို့ရတယ်ပေါ့နော်ကျွန်တော်အခုလုပ်ပြပေးမယ့်ဟာကတော့ကျွန်တော်ဒီအလုပ်ငန်းမှာသုံးမဲ့ပုံဆိုတော့လေလုပ်ငန်းနေကျွန်တော်ဒီ license ဓာတ်ပုံနေ passport တွေမှာသုံးမှာဆိုတော့ဒီလိုအရောင်လေးပါရင်တော့မကောင်းဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်ဒီကာလာမှာတော့ဘာမှမယူတော့ပါဘူးဒါတော့မိတ်ဆွေတို့နှစ်သက်တဲ့ဟာကိုသုံးလို့ရပါတယ်ဟုတ်ပြီကျွန်တော်တို့ပြင်မပြတော့ဘူးနော်ပြီးသွားရင်ကျွန်တော်ဒီမှာအောက်မှာဒီ effect စာလေးရှိတယ်ပေါ့နော်ဒီ effect လေးမှာလည်းကျွန်တော်တို့ကအများကြီးသုံးလို့ရတာပေါ့နော်ဥပမာကျွန်တော်ဒီမျက်နှာကိုဝါးခြင်းနဲ့ဆိုရင်လည်းဝါးတဲ့ပုံလေးတွေရှိမယ်နော်ခြေလိုင်းပုံစံလေးတွေရှိမယ်တခုချင်းလေးကိုကျွန်တော် mouse လေးနဲ့ click တင်ပြီးတော့သုံးကြည့်လို့ရပါတယ်နော်ကျွန်တော်ကတော့ဒါတွေမသုံးပါဘူးသုံးလို့ရတယ်ဆိုတာကိုပြပေးတာပါဟုတ်ပြီဒါတော့ effect ပေါ့နော်
ဟုတ်ပြီပြီးတိုင်းကျွန်တော်ဒီမှာဓာတ်ပုံလေးက background မရှိတော့ဘူးဆိုတော့ကျွန်တော်တို့ဒီဟာပထမအချက်ရသွားပြီပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့နောက်ခံအကြောင်းကိုကျွန်တော်ကအပြန်အောင်လေးထည့်ချင်တာပေါ့နော်အပြန်အောင်လေးထည့်ချင်တယ်ဒါဆိုအပြန်အောင်လေးထည့်ဖို့အတွက်ကျွန်တော်ဒီ insert tab လေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီ shape ကိုတွားလိုက်ပါမယ် shape လေးထဲမှာကျွန်တော်တို့က4000အကွက်လေးကိုယူမယ်ပေါ့နော်ဒီမှာ rectangle လေးရှိတယ်4000အကွက်လေးကိုတစ်ချက်ထောက်လိုက်မယ်ပြီးတော့ကျွန်တော် mouse ကအပေါင်းလက္ခဏာလေးပေါ်လာပြီဆိုရင်ဒီလွတ်တဲ့နေရာမှာကလစ်တစ်ချက်ထောက်လိုက်ပါဒါဆိုကျွန်တော်ဒီမှာ4000တုံးလေးရပါပြီဒီ4000တုံးလေးကိုကျွန်တော်တို့ဒီ4000တုံးလေးကိုကလစ်တစ်ချက်ထောက်ထားလိုက်ပြီးတော့ဒီ format ဆိုတဲ့ဒီ tab လေးထဲမှာဒီ shape outline ပေါ့နော် shape outline လေးမှာတစ်ချက်နှိပ်လိုက်ပြီးတော့ no outline လေးကိုနှိပ်လိုက်ပါမယ်ဟုတ်ပြီ no outline လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီ shape လေးကိုကျွန်တော်တို့အရောင်သတ်မှတ်မယ်ပေါ့နော်အရောင်ကိုကျွန်တော်ဘာရောင်လေးထားချင်တာလဲပေါ့ကျွန်တော်ကအပြန်အောင်လေးထားချင်တယ်ဆိုရင်ကျွန်တော်ဒီ shape fill လေးမှာတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်ကဒီမှာကိုနှစ်သက်တဲ့အရောင်ကိုရွေးလို့ရတယ်နော်အနီဆိုရင်လည်းအနီပေါ့ကျွန်တော်က passport ဓာတ်ပုံဆိုတော့အပြန်အောင်လေးပဲထားလိုက်မယ်အပြန်အောင်လေးကိုနှိပ်လိုက်မယ်နော်ဒီရောင်လေးကျွန်တော်ကြိုက်တယ်ပေါ့ဒီရောင်လေးထားလိုက်မယ်ပြီးတော့ကျွန်တော်ဒါလေးကို site သတ်မှတ်မယ်ပေါ့နော်အရွယ်အစားသတ်မှတ်မယ်ကျွန်တော်ဓာတ်ပုံကိုကျွန်တော်ကဘယ်လောက်ထားချင်လဲဆိုတော့ဥပမာကျွန်တော်ဒီမှာဓာတ်ပုံလေးကိုဒီပုံလေးပေါ့နော်ဒီ shape လေးကိုကလစ်တစ်ချက်ထောက်ထားမယ်ပြီးကျွန်တော်ဒီဘက်စုံစုံလေးက size ပေါ့နော် size လေးမှာကျွန်တော်က passport ဓာတ်ပုံ size ဖြစ်တဲ့ 1.3 ပေါ့နော် 1.3 အမြင့်ကို 1.3 ထားလိုက်မယ်ပြီးကျွန်တော်တို့အကျယ်ပေါ့နော်ဓာတ်ပုံလေးရဲ့အကျယ်ကိုတော့ကျွန်တော် 1.1 လောက်ထားလိုက်ပါမယ်တလက်မပတ်လဲထားလို့လည်းရတယ်နော်ကိုနှစ်သက်တဲ့ပုံအချိုးအစားကိုထားလို့ရပါတယ်ဟုတ်ပြီပြီးရင်ကျွန်တော်အန်တာခောက်လိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်ဒီဓာတ်ပုံ size လေးရပြီဒီနောက်ခံ background လေးပေါ်မှာနောက်ခံဒီအရောင်လေးပေါ်မှာကျွန်တော်ရဲ့ဓာတ်ပုံလေးကိုကျွန်တော်တင်ပါပါနော်ဒါကျွန်တော်ဓာတ်ပုံကနည်းနည်းကြီးနေတာဖြစ်တဲ့အတွက်ဓာတ်ပုံလေးကိုနည်းနည်းလေးကျွန်တော်ထောင်းကနေပြီးတော့ဆွဲပြီးတော့သေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ mouse ကနေ click ဖိထားပြီးတော့ဒီ shape လေးပေါ်မှာတင်လိုက်ပါမယ်ဟုတ်ပြီအဲ့လိုတင်လိုက်တဲ့အခါမှာဓာတ်ပုံလေးကဒီအရောင်နောက်ခံအရောင်လေးရဲ့နောက်ကိုရောက်နေတယ်နော်ဓာတ်ပုံလေးကိုရှေ့ကိုရောက်လာအောင်လို့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီဓာတ်ပုံလေးပေါ်မှာ click ထောက်ထားပါပြီးကျွန်တော်ဒီအပေါ်က format tab လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်ဒီဘက်အစွန်းဆုံးလေးမှာ arrange ဆိုတဲ့ဒီ group လေးထဲမှာဒီ bring forward ပေါ့နော် bring forward ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုကျွန်တော်ဓာတ်ပုံလေးကရှေ့ကိုရောက်လာမယ်အဲကျွန်တော်တို့ဒါလေးကိုနည်းနည်းလေးနော်ကျွန်တော်နေရာလေးနည်းနည်းလေးပြင်ပြီးတော့ background လေးပေါ်မှာတင်ပါမယ်โอเคနော်ကျွန်တော်မြင်ကွင်းလေးချဲလိုက်မယ်ဟုတ်ပြီโอเคရပြီနော်ဒီလောက်စင်တော့ရပြီလို့ထင်ပါတယ်ဟုတ်ပြီနော်ဒါလေးကကျွန်တော်စိတ်ရှိရှိလေးနဲ့ဒီနောက်ခံလေးပေါ်မှာတင်ပေးရမယ်ပေါ့နော်ဟုတ်ပြီဒီလောက်စင်တော့ကြည့်လို့ကောင်းသွားပြီလို့ထင်ပါတယ်ဟုတ်ပြီဒါဆို passport ဓာတ်ပုံလေးရပြီပေါ့နော်ဒါလေးကိုကျွန်တော်ကဒီအပေါ်လေးမှာနည်းနည်းလေးခေါင်းနဲ့ကတ်နေတာဆိုတော့လေဒီ shape လေးကိုကျွန်တော်နည်းနည်းလေးကြီးလိုက်မယ်နော်ဟုတ်ပြီ shape လေးကိုကျွန်တော်ကလစ်ထောက်လို့မရဘူးဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ဒီပေါ့နော်ဒီ home tab ထဲကနေပြီးတော့ဒီဘက်စုံစုံလေးမှာ select ဆိုတာလေးရှိတယ်ပေါ့နော်ဒီ select လေးရဲ့ဘေးမှာမြားလေးရှိတယ်ဒီမြားလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ကဒီအောက်လေးမှာ selection pane ဆိုတာလေးရှိပါတယ် selection pane လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုကျွန်တော်ဒီမှာရှိနေတယ်ပေါ့နော်ဒီစာရွက်မှာရှိနေတယ်ကျွန်တော်ဒီအရာတွေအလုံးပေါ်လာတယ်ပေါ့နံပါတ်1က picture ပေါ့နော်ဓာတ်ပုံနောက်တစ်ခုကတော့ rectangle ပေါ့နော်ကျွန်တော်ကဒီ picture ကိုကလစ်ထောက်လို့ရတယ်ဒါပေမဲ့ rectangle ကိုကလစ်ထောက်လို့မရဘူးဖြစ်နေတာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်က rectangle လေးပေါ်မှာကလစ်ထောက်လိုက်မယ်ဆိုရင်ဒါ rectangle လေးက select ဖြစ်သွားမယ်ပေါ့နော်ပြီးတော့ကျွန်တော်ဒီ rectangle လေးက select ဖြစ်သွားပြီဆိုရင်ဒီ format tab လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော်ဒီ 1.3 နေရာမှာကျွန်တော်1. ကျွန်တော်8လောက်ထားလိုက်မယ်ပေါ့နော် 1.8 လောက်ထားလိုက်မယ်1.8 စင်များသွားမယ်ပေါ့နော်အဲဒါကျွန်တော် 1.4 လောက်ပဲထားလိုက်ပါမယ် 1.4 လောက်ထားလိုက်မယ်ပြီးရင် enter ခေါက်လိုက်မယ်โอเคနော်ပြီးသွားပြီဆိုမှကျွန်တော်ဒီဟာလေးကိုကျွန်တော်ဒီ keyboard မှာပါတယ်ပေါ့နော်ဒီ down arrow up arrow လေးအပေါ်သွားတဲ့မြားလေးအောက်သွားတဲ့မြားလေးတွေနဲ့ကျွန်တော်ဒီအပေါ်သွားတဲ့မြားလေးကိုနှိပ်ပြီးတော့ဒီလိုလေးချိန်လိုက်မယ်ပေါ့နော်โอเคဒီလောက်ဆိုရင်တော့ရပါပြီโอเคနော်ဒါဆိုရင်ရပါပြီဟုတ်ပြီနော်ဒါလေးဆိုရင်ကျွန်တော်ကြည့်လို့ကောင်းသွားပါပြီအခုနကကျွန်တော်ခေါင်းနဲ့တားကန်နေတော့လေကြည့်အသိမကောင်းလို့ပါဟုတ်ပြီဒါလေးဆိုရင်တော့ကျွန်တော်ဒီမှာ
passport တစ်ပုံလေးပုံစံရသွားပြီပေါ့နော်ဒါလေးကိုကျွန်တော်အမှားချက်လေးနှိပ်ပြီးတော့ပိတ်လိုက်မယ်ဒီလိုဆိုရင်ကျွန်တော်တို့ကဒါလေးရသွားပြီဆိုရင်ဒီဓာတ်ပုံလေးကိုကျွန်တော်တို့ကရွှေ့ကြည့်မယ်ပေါ့နော်နေရာရွှေ့ကြည့်လိုက်မယ်ကလစ်ဖြစ်ပြီးတော့နေရာရွှေ့လိုက်တယ်ဆိုရင်ဓာတ်ပုံလေးကတခြားနောက်ခံကတခြားဖြစ်သွားတယ်နော်ဟုတ်ပြီcontrol z ပြန်နေလိုက်မယ် undo ပြန်နေလိုက်မယ်နော်ဟုတ်ပြီအဲ့လိုဖြစ်သွားတယ်အဲ့ဒါဆိုကျွန်တော်ကရွှေ့လိုက်တဲ့အခါမှာဒီနောက်ခံလေးရောပါအောင်လို့ရွှေ့ခြင်းတယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီ home tab ထဲရပါပေါ့နော်ဒီဘက်စွန်စုံလေးမှာကျွန်တော် select ပေါ့နော်ဒီ select လေးကိုဒီဘက် select လေးကဒီမြားလေးကိုတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာ select object စာလေးရှိတယ် select object လေးကိုတစ်ချက်နှိပ်လိုက်မယ်နော်ပြီးရင်ကျွန်တော်ဒီဓာတ်ပုံလေးရဲ့ဒီဘက်အပေါ်ထောင်းကနေပေါ့နော်ကျွန်တော်ဒီဘက်ပေါ့နော်ဒီဘက်လွတ်တဲ့စာပြထောင်းလေးကနေပြီးတော့ဒီလိုလေး click ဖြစ်ပြီးတော့ဒီလိုလေး select ပေးလိုက်မယ်ဒါဆိုကျွန်တော်တို့ဒီမှာဓာတ်ပုံလေးရောဒီအောက်က shape လေးရောပေါ့နော်နောက်ခံလေးရော select ဖြစ်သွားပြီအဲ့လိုကမျိုးမှာဆိုကျွန်တော်တို့ကဒီအပေါ်လေးမှာ right click လေးတစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော်ဒီမှာ group ပေါ့နော် group လေးကိုတစ်ချက်နှိပ်ပြီးတော့ဒီမှာ group လေးကိုနောက်တစ်ချက်ပြန်နှိပ်ပေးလိုက်မယ်ဒါဆိုကျွန်တော်ဓာတ်ပုံလေးကိုရွှေ့ကြည့်လိုက်မယ် okay နော်အဲ့ဒါကိုနှစ်သက်တဲ့နေရာကိုရွှေ့လို့ရသွားပါပြီဟုတ်ပြီဒါလေးကတော့ကျွန်တော်တို့ဒီ Microsoft Word မှာဓာတ်ပုံလေးကိုကျွန်တော်နောက်ခံလေးကိုချိန်လိုက်တာပေါ့နော်ပြီးတော့ကျွန်တော်ကိုထည့်ချင်တဲ့နောက်ခံအရာလေးကိုထည့်လိုက်တာဖြစ်ပါတယ်ဒါဆိုကျွန်တော်ကဥပမာအနေနဲ့ passport ဓာတ်ပုံလေးတစ်ပုံကိုလုပ်ပြပေးသွားတာဖြစ်ပါတယ်နော်ဒါကျွန်တော်ကဒီလိုဓာတ်ပုံလေးရသွားပြီဆိုရင်ကိုစီချင်တဲ့ပုံမှာစီလို့ရပြီပေါ့နော် A4 စာရွက်ပုံမှာစီမလားကြိုက်တဲ့စာရွက်ပုံမှာစီပြီးတော့ဓာတ်ပုံလေးတွေထုတ်လို့ရပါပြီဒါလေးကတော့ကျွန်တော်တို့ Microsoft Word မှာကျွန်တော် license ဓာတ်ပုံလေးပြုလုပ်တဲ့ပုံစံလေးပေါ့နော်ဟုတ်ကဲ့ဒီသင်ခန်းစာလေးကိုနားလည်မယ်လို့မျှော်လင့်ပါတယ်နားမလည်တာများရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့လို့ရပါတယ်အခုလိုမျိုးကျွန်တော်တို့ဒီအသုံးဝင်တဲ့သင်ခန်းစာတွေများစွာကိုလေ့လာဖို့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ထားပေးပါဒီသင်ခန်းစာလေးကမဆွေတို့တဲ့အကျိုးရှိတယ်ဆိုရင်လည်းကျွန်တော် like လေးပေးခဲ့ပေးပါနောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ